ဒါပညာဘုံကြီးတက္ကသိုလ်ရဲ့စာကြည့်တိုက်ဌာနဖြစ်ပါတယ်ဒီအဝိုင်းကြီးကလေဒါတော့ရှိရမြင်နေတဲ့အဆောင်ကတော့စာစစ်တဲ့ပုံစံရှိပါတယ်ပညာဘုံကြီးတူတာမှာဒီလိုမှာစစ်နေတဲ့ပုံစံရှိတယ်ဟိုဘက်ကတော့ဆရာတော်ကြီးရဲ့စာကြည့်တိုက်ဌာနပေါ့လေအောက်ထပ်မှာဆရာတော်ကြီးရဲ့ရုပ်ထုတွေရှိတဲ့ပုံတွေလည်းရှိတယ်မဆရာတော်ကြီးထုတ်တဲ့စာအုပ်တွေလည်းရှိပါတယ်ဒီရှိရမြင်နေတဲ့အဆောင်ကဒါလည်းရှိအဲ့အဆောင်တွေရဲ့လေကောင်မှာရှိတဲ့ပန်းကြံလေးပေါ့တစ်သားလေးတွေခင်းထားရပြီအထဲမှာလည်းဟိုကြောက်ပြားလေးလည်းထည့်တယ်သူတို့သွားလို့လည်းရန်ကောင်းတယ်နေရာရန်လေးကဒီရဲ့ပပတ်လေးမှာဆိုရေကန်တွေအများကြီးရှိတယ်ရေကန်တိုင်းတောက်တိုင်းမှာရေကန်ရှိတယ်ဟိုးရှေ့မြင်နေတယ်ဟိုးရန်နာမြင်မလို့ဘယ်ချမ်းမှာမြင်ဟိုမြင်နေတဲ့ဆောင်ရအဲ့တော့တူလာတာမှာဒီဘလိုမာတွေအောင်လို့ရှိရင်ဆရာတော်ကြီးရဲ့ပွဲနင်းသမင်ခမ်းမှာပေါ့ပွဲပြီးတဲ့ခမ်းမှာကြီးအောက်ကမြက်စစ်တွေပေါ့ဘာကကြောက်ပြားတွေနော်ဘယ်လိုလဲအရင်နင်းလို့ကောင်းနင်းရလားနင်းမြလားမသိဦးဇောတော့နင်းခဲ့ကြည့်လိုက်အဆောင်အကြီးကိုခဏစိုက်ခဲ့ဆောင်ဘာကလေးတွေပဲကြားနင်းလို့လည်းအဆင်ပြေမချဘူးလေနော်သူကနင်းရလားမရလားပိတ်နင်းတာသူကဒါအလားလမ်းလေးတွေပေါ့တသားနဲ့တော့ဆရာတော်ဘုရားကြီးစာကြည့်လိုက်ဖြစ်ပါတယ်ဦးဇင်းပြောတဲ့စာကြည့်လိုက်ဖြစ်ပါတယ်ဆရာတော်ကြီးစာကြည့်လိုက်ဌာနပေါ့စာကြည့်ဌာနလေးမြင်ရတဲ့မြင်ကွင်းမှာဒါဟိုစာကြည့်လိုက်လှမ်းပြီးဒါတော့ဟိုဦးဇင်းတို့ခုနဦးဇင်းပြောတဲ့ဘွယ်နေသမင်ခံမကြီးဖြစ်ပါတယ်ပြည့်ကျင်တော့ဘာမှမပြေမစင်ထားဘူးမြေလေကုန်ပိတ်တယ်ကုန်တိမ့်ကြည့်ထားတာဆိုတော့လေဒါတော့ပဲမြင်ရပါတယ်ဘွယ်နေသမင်ခံမကြီးတကားကြီးရဲ့ဆက်ကောင်းလိုက်တာဘယ်နဲ့ခံမနဲ့ရှိမြင်ရတဲ့မျက်နှာဆောင်မှာဒါတော့ဝင်ရင်တွေ့ရမယ်ဗျာကျောင်းထဲဝင်လာလို့ရှိရင်တွေ့ရမယ့်ဟာပါဒီဘက်ကတစ်ခုဟိုကတစ်ခုနှစ်ခုရှိတာပြီနောက်တစ်ခုလေဦးစင်ရိုက်ပြပါမယ်ရှင်းနားမှာပါဒါအပေါ်ကမြင်ရမြင်ကြီးပါညာဘုံတက်ကတူအပေါ်စီအောင်လမ်းမြင်အပေါ်နဲ့ရိုက်ထားတာပါတီးနေတာပဲနေရလေးလေးတူဒါတော့ခုနဒီပညာမှုတွေ့တဲ့ဝင်လာပြီဆိုရင်ဟိုဘယ်ဘက်ချမ်းမှရှိတဲ့ဖေးရဒါတော့မြင်နေစာစစ်အဆောင်မှာစာစစ်အဆောင်ရဲ့နောက်မှာဆွမ်းချောင်းရှိပါတယ်ဒါတော့တပားနေဆောင်လေးတွေပေါ့အခုလောဆယ်စာစစ်ဆရာတော်တွေနေတာများပါတယ်ဒါနေဆောင်လေးတွေပါဒါတော့တကယ်ချင်းစီအလဲသွားတဲ့နေရာမှာအဲ့စာစစ်ဆောင်လေးတွေရှိမှာရှောက်လန်းလေးသဘောကျလို့ရိုက်ရတာပါဒီဘလိုလေးတော့တော့ပါပဲဆရာတော်ကြီးရဲ့အကြောင်းအလဲတစ်ခေါက်ရောက်ခဲ့မှတ်တမ်းလေးတင်နေဒီဘလိုလေးကိုပဲကျွန်တော်ဒီမှာပဲအဆုံးသတ်စေချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပြည့်နေအများကြီးဆိုင်တော့အေးနေပြီတော့နော်